တချို့ကအဲ့ဒီကဘုံမှုလောက်ရှိတဲ့လူတွေရတောင်မှသူတို့ဘုံမှုဆိုတဲ့အဖေနာမည်ဘုံမှုနာမည်ပြောင်းနေဟောဒီမှာကြောင်းလာတက်တဲ့လူတွေရှိနာမည်လိမ်နဲ့လာတက်အများကြီးပဲကြက်စင်းစားကြည့်ဘုံမှုလောက်တယောက်ကအမေရိကန်နိုင်ငံကြောင်းလာတက်လို့ဆိုနေတဲ့ဈေးလားဆရာတာမန်လူမလာနိုင်ဘူးတစ်နှစ်ကိုဒေါ်လာ5000 5000လောက်ကုန်တယ်ဒါ subject ပေါ်လို့ဆက်စင်းစားကြည့်ဒါအယိုးရင်ကိုက်နိုင်တဲ့လူတောင်မှအဲ့တော့ကျွန်တော်ပြောချင်တာကတိုင်းပြည်ဘာနာကိုနှစ်ပေါင်းများစွာအိုးစုလိုက်စားတော့လာတဲ့လူတွေကအယိုးရင်းတော့မှအဲ့လောက်ဖြစ်တယ်ဆိုဆရာစင်တိတ်ကဘယ်လောက်ဖြစ်ဒါကြောင့်ထီတော်ထီတယ်နောက်ထပ်သူတို့ခိုးလို့မရတဲ့အစင်သားတော့ဖြစ်နေပေမဲ့အရင်တုန်းကလှုပ်ထားတဲ့ဟာတွေအများကြီးရှိတယ်ဆရာဒါကကျွန်တော်ပြောတာကြံသေးတယ်ပေါ့အဲ့လိုပြောကြံတာပေါ့စေမိန်ကျွဲအများကြီးကြံတယ်ဆရာအခုဒီမှာခုကဥစတွေပြောတော့အမေရိကန်မှာဒီမှာတလောကကျွန်တော်ယူရိုမှာအီတလီမှာဒေသသမီးရှိတယ်ဆိုပြီးတော့အေးအေးဟိုပြောကြတယ်ဗျအဲ့လိုတွေကအများကြီးပဲထင်တယ်တကယ်ကတော့အေးအဲ့လိုဘယ်လိုခေါ်မလဲမလုံနိုင်တာလားမလုံတာလားလို့ပဲဒီအဲ့ဒါဒီလိုရှိတယ်ဆရာအဲ့ဒါကတော့ဥပမာအရင်တို့ဦးတန်းရွှေခင်မှာလေကျွန်တော်တို့ဩစတြေးလျမှာเนาะအဲ့လိုပိတ်တာဆိုတာအခုမင်းအောင်လာခင်မှာလည်းရှိတယ်သူတို့ဥမာနာမည်တော့မပြောပြရစင်းနေဆရာဆရာဝန်လင်မယားဈေးကုမ္ပဏီနဲ့ဘူးမင်းအောင်လှိုင်ရဲ့เนาะအဲ့ဒီဈေးယုံကြီးမှာကျွန်တော်ပြောမယ်ဆရာရဲ့6မိုင်ရဈေးယုံကြီးကိုဈေးသွင်းနေတဲ့ကုမ္ပဏီရှိတယ်အဲ့လိုလူမသိသူအများကြီးအဲ့ဒီရတဲ့ပတ်စံကြီးအများကြီးဆရာเนาะဒါပေမဲ့ခုနဆရာမေးတဲ့မိကုတ်မေးရခီးရလို့ရှိနေအဲ့ဒါတွေကိုကျွန်တော်တို့ကကျွန်တော်တို့အွန်လိုင်းအင်အားစုတွေကလည်းတည်တည်ချာချာတော့စနေတကျ list လုပ်ထားတော့တာသမီတွေရှိသေးဘူးဆရာကျွန်တော်သိသလောက်ကဒါပေမဲ့ခုကျွန်တော်ပြောလို့ကောက်ခငင်္ဂါနဲ့တနေရာစီမှာရှိနေတယ်အများကြီးပါဒီနေရာမှာဘာကြောင့်နိုင်ငံတကာပိတ်ဆို့မှုကိုအာရုံမစိုက်သေးသေးလေးဆိုတော့နိုင်ငံနာကာကနိုင်ငံပိုင်သူတို့အုပ်စိုးနေတဲ့ခုနပြောတဲ့ MFDB တို့လို့ MICB တို့လို့ဟာတွေကိုကျွန်တော်တို့ပိတ်ဆို့တယ်MOG ကိုပိတ်ဆို့တယ်เนาะဥပိုင် limited တွေကိုပိတ်ဆို့တယ်ဒါသွားတော့တဦးချင်းအဲ့ဘုံချုပ်တွေပိတ်တာသူတို့သားသမီးတော့ပိတ်နိုင်သေးဘူးဘာကြောင့်ခုနဘာကြောင့်လဲဆိုတချို့တော့မိသားစုတွေကဘာလဲဆိုနိုင်ငံသားယူကြတာဆရာကျွန်တော်တို့သိတယ်အဲ့ခုနကျွန်တော်ပြောတဲ့နာမည်မပြောရစီနဲ့ဆရာအဲ့ဒီကပုဂ္ဂိုလ်တွေရဲ့သားသမီးတွေကဒီမှာပါနိုင်ငံသားယူလိုက်တာယူတော့သူနိုင်ငံသားဖြစ်သွားပြီလေဟုတ်တယ်မလားဆရာအဲ့ဒီအမေရိကန်နိုင်ငံသားယူရတော့အမေရိကန်စီတီဇင်ဖြစ်တော့အဲ့ကောင်တော့ပိတ်ဖို့ခက်သွားပြီအဲ့လိုမျိုးချွန်းချက်လေးလေးတွေရှိပါဘူးဒါကျွန်တော်ကိုယ်တိုင်သိတယ်နော်ကျွန်တော်မပြောအသိလို့မပြောတာနာမည်ဟုတ်ဟုတ်ကဲ့အဲ့ဒါမျိုးလေးတော့ချွန်းချက်ရှိတယ်သို့တော့ဆရာကုနာပြောသလိုဒါကတော့ကျွန်တော်ထင်တယ်ဗျကျွန်တော်တို့တိုက်ခိုင်အင်အားစုတွေကလည်းပဲဒါတွေကိုစဉ်းစားသေးချာပြုစုပြီးတော့မှတည်တည်ချာပိတ်ဆို့မယ်ဆိုရင်တော့ဒီအစိုးရတွေကရေးယူမှာပဲအစိုးရဆိုတာလည်းသိတဲ့အတိုင်းလေတိုင်းနဲ့တန်းနဲ့လူရှိမှသူတို့ကရေးယူမှာဘူးဆရာသူတို့ဖို့ကကြတော့အများနဲ့ဘူးကျွန်တော်ပြောချင်တာကနိုင်ငံနဲ့ချီပြီးလှုပ်လှုပ်တဲ့ခါကျနိုင်ငံနဲ့ဆိုင်တာပထမဦးစားပေးသွားမယ်အဲ့ဒါဆိုးတယ်ဆိုးလာအဆင့်အဆင့်ပေါ့ကျွန်တော်တို့ဦးတန်းရွှေခင်မှာလည်းပိတ်ဆို့မှုတွေရှိခဲ့တယ်ဒါပေမဲ့ပြင်းထန်မှုနည်းတယ်ပေါ့အခုမအားလာကြပုံများဒါကိုကျွန်တော်ဥပမာလေးထောက်ပြမယ်ကျွန်တော်ကိုယ်လေးပြောမယ်ကျွန်တော်တို့ MICB နဲ့ MFD ကိုပိတ်လိုက်တဲ့အခါမှာမနစ်ကပေါ့ဗျာနော်ဂျူနာမှာပိတ်လဲပိတ်တော့ကျွန်တော်နာမည်မပြောရစေနဲ့ကျွန်တော်မိတ်ဆွေတငယ်ချင်းမှာပြရတယ်ပြောမယ်ကျွန်တော်တငယ်ကြောက်ကအဲ့ဒီဟိုဘူတန်းရွှေကာလမှာသူကဝင်လေးလောက်ခဲ့တယ်သူเนาะခဏတိလဲကျွန်တော်တို့တငယ်ချင်းတယောက်နေတဲ့ဆက်သူရှိပါဒါကျွန်တော်ရိုးသားသားပြောတယ်သူဘာပြောလာလဲဆိုတော့ဖျောက်ရေးတငယ်ချင်းထိပြီးกว่าအဲ့လိုပြော MICB နဲ့ FT သူကအဲ့မှာတောင်းဝင်ခဲ့တယ်ယူကောင်းကောင်းသိတာဗောအဲ့တော့ထိပြီးกว่าကျွန်တော်ကပြောအီးမေးလ်ပတ်လားလို့အေးအရင်ကာလကเนาะမင်းတို့အုပ်စိုးစဉ်ကာလကတော့ပြင်းထန်မှုအားနည်းတော့กว่าအခုကတကယ်ချတော့မိထိပြီးဗောกว่าဆိုတော့သူတို့ဝန်ခံနေဆရာအဲ့မှာတော့သမရိချာဘလို့ပြောတာပေါ့ဘာပြောလဲဆိုတော့တငယ်ချင်းကဤသူဘိုးထိတာပေါ့ကွာအဲ့စကားကိုသုံးနေဗျာကျွန်တော်ကပြန်ပြောလိုက်တယ်မင်းငါလာမပြောနေလို့ငါသိနေတာပဲကွာဘေးသွားပြောဆိုဗသက်ပိတ်သွားကျွန်တော်တို့သိနေတာပဲသူတို့ကလက်စားကာယူစီပြီးတော့ဝီစကီနေတဲ့ကောင်နေကွာကျွန်တော်ကိုသိတာပဲဟာပြည်သူကထိတာကြားလာပြီကွာလို့ပြည်သူကမင်းတို့စီမှာလက်ကစားသွားလို့မင်းတို့ကဘယ် limited တို့ဘာလို့မသိရောသွားစားဟိုအကိုလှုပ်နေတာမင်းတို့ကောင်နေကအကိုလှုပ်ဒီအမေရိကတော့မနေနိုင်တဲ့ဟာမျိုးနဲ့နေလာတာဆရာဒါရီကကျွန်တော်တို့ပုံကိုပြောသလိုဖြစ်မှာဆိုပြီးပြောတာပါသူတို့ကဆရာခုနမိကွန်ပြောမယ်ဖြေရလို့ရှိရင်သူတို့ကနိုင်ငံရေးမဖြစ်လို့ဘာဖြစ်ဘူးနိုင်ငံရေးသူကလုလာလို့ရမှာဆရာပိုက်ဆံငွေကြူပြရမှာလမ်းရတာမဟုတ်ဘူးဆရာလက်သိတယ်အိမ်ဝမ်မဲ့မေ့ဘလို့လိမ့်ဝင်တော့တမျိုးပေါ်ဆရာဘယ်ကပိုက်ဆံလာတယ်အေးယူမှာပုံမှားဆရာဇိမ်မဲ့လမ်းကြီးမီးအမ်တူလာအင်္ဂလန်နိုင်ငံကခက်ဘောလုံးတင်တော့ဝင်မလို့ခက်လုသေးတာပဲအဲ့တော့သူတို့ကအထဲထဲမှာဇိမ်ကြတယ်ဆရာရဲ့အဲ့တက်ကားမျိုးဘူလာဟာလာဒေါ်လာတန်းပေါင်းချီတဲ့ကတော့ဝယ်စီတော့ဒီမှာမရဘူးလေဒါကြောင့်ပြောချင်တာကသူတို့ဒီကျွန်တော်စောစောကကျွန်တော်ဆွေးနွေးခဲ့လို့အာနာကိုလည်းအသွဲသုံးကလုတ်ရှံလို့ရတယ်စီးပွားရေးမှာကြိုက်တယ်လို့ခြေလဲပြီးအိတ်ထဲအပုံထည့်လို့ရတော့
အဲ့ဒါသူတို့ကตายရနေတာအဲ့ဒီตายရတဲ့ဟာကိုရှေ့ကလမ်းစဉ်တုတ်ပြီးမှခုအကွက်လဲဝင်လာကောပုတ်ကြီးတွေကလိုက်တုတ်တာပဲဆိုပြောချင်တာကမတူတော်ချင်းချင်းပေါင်းဖက်တွေ့ပြီးတော့ပျော်မွေ့နေကြတာပါဆရာโอဒเคါနှစ်โပอေါเင်คး50ရှိခဲ့ပါโอเคโอเค so အဲ့ဒါကိုကျွန်တော်ဆိုလိုတာအထက်မှာတော့ဟိုတိုက်ပွဲတွေရှိတာပါဗျာအပြင်ကရေးယူတာနိုင်ငံတကာရေးယူတာဗျာသူတို့မှလည်းယူကရိန်းဣသရေလစသဖြင့်ကိစ္စတွေအများကြီးရှိတော့ကျွန်တော်ကိစ္စကရှေ့ကိုမရောက်ဘူးเนาะရေးတော့ယူလဲအခုတို့လီယင်စီဆိုရေးတို့ဘာလို့လို့တော့လုံးနေကြတာပါဒါပေမဲ့ကျွန်တော်လို့တလားမဖြစ်ဘူးဗျာကျွန်တော်အခုပြည်အဲ့တွင်းဒမှါာနှစ်ကြချာက်ရဆရရာမအယ်ဲ့ဆဒိုါတလာေးကိုကျွဟန်တုော်တ်နည်းနည်းဖြည့်ခွင့်ပြုပါအဲ့ဒါနှစ်ချက်ဆရာဒါအားလုံးလည်းသိကြတယ်ကျွန်တော်တို့နိုင်ငံကောင်ကိုဆိုးတာ88ကပြန်ကြည့်ကျွန်တော်နိုင်ငံအရေးခင်းဖြစ်ကမ္ဘာမှာအရေးတစ်ခုပေါ်လာတာဆရာဆရာတို့ဆရာတို့လက်နက်ကင်တိုက်တဲ့ချိန်မှာပြောလာတယ်အီရတ်ပြဿနာတက်တယ်လေစဒမ်ဟူစိန်လေဗျားဖြစ်တယ်လေအဲ့ဒါပိုးအရေးကြီးတာဟုတ်ကဟိုဘက်ကမဟာဗျူဟာကျတယ်လေအဲ့တော့အဲ့ဒီကိုဦးစားကျွန်တော်နိုင်ငံတွတ်သွားပြန်ဟောဒါတစ်ချက်နော်အခုကြည့်နွေဦးတော်လိုင်းရေးဖြစ်တယ်ဟောရုရှားစတယ်ပြီးတော့ယူကရိန်းကောက်သိမ်းလိုက်တယ်ပါအပြဿနာတက်ကိုအခုတကဒီနေ့တကထပ်ပြီးတော့ Israel နဲ့မဟာမန်းနဲ့ဖြစ်တော့ကျွန်တော်တို့နိုင်ငံနဲ့ကြီးတဲ့အရေးခင်းတာပေါ်ပေါ်လာမှန်တိုင်းကန်ဆိုတာတစ်ချက်နောက်တစ်ချက်ကဆရာတို့အားလုံးကျွန်တော်တို့သိတယ်ကျွန်တော်တို့ပြဿနာတရုတ်နော်ရုရှားတို့နဲ့ဝီတရုတ်ကကျွန်တော်နိုင်ငံတရားသာတတွေခေါင်းပုံဖြတ်ပြီးတော့မှကျွန်တော်တို့မှဆုံးလုံးစားလိမ့်ပြီးဖြစ်တာဒီကြားထဲအိန္ဒိယပါတော့အဲ့ဒီနှစ်နိုင်ငံရဲ့ပြဿနာလေအမေရိကန်တို့ကလည်းပြဿနာဖြစ်ချင်တော့တရုတ်ကနော်တေရှောင်းပိန်ခိခနေရသူတို့အာနာဟုနော်ချုပ်ကန်ထားပြီးတော့စီးပွားရေးဖွင့်လိုက်တဲ့ခါမှာစီးပွားတိုးတက်သွားတယ်ဆရာစီးပွားတိုးတက်တဲ့ခါကမ္ဘာမှာသူကဒုတိယစီးပွားအင်အားကြီးဆုံးဖြစ်တဲ့ခါဒီကောင်ချေလဲလာတော့အမေရိကန်လည်းပြဿနာသူမွေးနဲ့မြောက်ပဲတက်တယ်ပြောရင်သူနီးပညာနဲ့သူတို့တက်သွားတာတက်လက်တက်ကောစီးပွားရေးကောင်းတဲ့ခါကျတရုတ်ကလူကြီးအုပ်ကမ္ဘာမှာချေလဲလာကတော့အမေရိကန်တရုတ်ကိုကြည့်နေရဘူးနော်အဲ့ဒီပြဿနာကျွန်တော်တို့ဒဇာကန်ဖြစ်တာဆရာအခုကြည့်လေမြောက်ပိုင်းပြဿနာကြည့်နော်မနေ့ကပဲကျွန်တော်နားထောင်လိုက်တယ် TNL ကအတွင်းကပြောတယ်လေသူတို့တရုတ်ကနေဝင်ဖိအားပေးလို့သူတို့ရရလိုက်တာသူတို့မကျေနပ်ဘူးပြောင်ပြောပြီဆရာဟုတ်ဟုတ်နော်အဲ့တော့ကျွန်တော်တို့ပြဿနာတစ်ချက်ပါကန့်ဆိုးတယ်ဘာလဲဆိုလို့ရှိရင်နိုင်ငံကြီးတွေဘင်္ဂိုနိုင်ငံတွေကကျွန်တော်နိုင်ငံအားစိုက်ဖို့အတွက်ကြုံလာတိုင်းကြုံလာတိုင်းကျွန်တော်တို့ရဲ့ကြီးမားတဲ့ပြဿနာကဘာမှဖြစ်တယ်ဒါတစ်ချက်ကနော်ဒါကတိုက်ဆိုင်မှုပေါ့ဗျာဒါရင်လားအခုနဒုတိယဆွေကတရုတ်ကလူတွေလုံနေပြဿနာကျွန်တော်ဒီလိုပဲပြောခွင့်ပြုပါလို့ဆရာတရုတ်ကကျွန်တော်တို့နိုင်ငံကိုတက်တက်မဲ့ဗိုလ်ချစိုးမိုးနေတာအာဏာရှင်ရဲ့ဒဏ်ကိုလည်းခံရတယ်အဲ့ဒီတရုတ်နိုင်ငံဒဏ်လည်းခံရတယ်အဲ့ရကိုကျွန်တော်ဓာတ်တောင်မလို့အခုကျွန်တော်တို့လူငယ်လေးတွေဟာနော်နိုင်ငံတကာလည်းအာမကိုဘူးနော်ကျွန်တော်တို့အပြင်မှာရောက်နေတဲ့လူလက်သိတဲ့အခါကျတော့နိုင်ငံတကာတောင်းဆိုမှုတွေတိတ်အာမကိုဘူးဆရာဝတ္တရားရတဲ့တယ်ပြောမယ်နော်ဟုတ်တအတဲ့ိဒါယအအောဲ့င်ဒါကိုမေးချင်တာလေကျွန်တော်အဲ့တော့နိုင်ငံတကာလှုပ်တော့လှုပ်နေဗျာကျွန်တော်လှုပ်တယ်လို့မရတဲ့ခါကျတော့အခုအထက်မှာကိုဘယ်လိုခေါ်လဲကျွန်တော်တို့ဘာလို့မှငါတို့ပဲရှိတယ်ဆိုပြီးတော့အခုချရနေဗျာအခုရှမ်းမြောက်ကညိသွားတာပေါ့ရခိုင်ပေါ်တို့တမျိုးပြီးတမျိုးသေးနေတာတဝဲလောက်ရနေပြီအခုကချင်ရတော့ဗျာအခုဘယ်လောက်လဲ3ရက်နေ့9ရက်နေ့စားလိုက်တာအခုစခန်းကျော်နေမနေ့ကတော့စခန်း5ခု Ryzen တော့မှကိုပြီးအခုစခန်း30ကျော်တော့ပြီကရင်ကလည်းဗျာအခုအရင်ညိနေကရင်အခုဥပစစ်သားတွေထိုင်းထွက်ပြေးတဲ့အထိဆိုတော့ဘယ်လိုခေါ်မလဲကျွန်တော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 ့ဘယ်လိုမြင်လဲအခုကတော်တော်တော့အားရစရာကောင်းတယ်ကျွန်တော်အားရတယ်ကျွန်တော်ခုနပြောဖို့ဆရာကြီးလေကျွန်တော်တို့လည်းပဲတော်လန်ရေးလာဒီ88နောက်ပိုင်းတွေကထိတိယောက်ယောက်ဒီဘက်ကိုထွက်လာပြီးတော့ import ဖြစ်တယ်ပေါ့ဆရာကြီးတော့လုတ်ကြကင်ရတယ်ပေါ့အဲ့ဒီအတွေ့အကြုံရောကျွန်တော်ခုနနည်းနည်းပြောဖို့ပဲနိုင်ငံတကာကျွန်တော်တို့ကိုယ်တိုင်ဒီမီလီနိုင်ငံတကာကိုအားပြုခဲ့ပါတယ်နော်ကျွန်တော်တို့အားပြုခဲ့တဲ့ဆရာတို့လည်းသိတာပဲနော် NCGV kit တို့ဘာလို့နိုင်ငံကအားပြုလို့ကျွန်တော်တို့မရခဲ့ဘူးမရခဲ့တာလည်းပဲသူတို့ဤပြေမဟုတ်ကျွန်တော်တို့ဘက်ကအားနေတာလည်းပါတယ်ဒီချိန်မှာပုံမှန်လေးလေးပြောရတော့မှာကိုကအတွေ့အကြုံနဲ့ကျွန်တော်ပြသမယ်ကျွန်တော်တို့ဘက်ကမစီယုံဘူးမစီယုံဘူးတစ်ချက်เนาะတချို့ကအာဏာကြိုက်တယ် corrupt ဖြစ်တာပေါ့เนาะဒီမှာလည်းရှိတယ်ဒါတွေကဆရာတို့လည်းသိမှာပဲကျွန်တော်လူပုဂ္ဂိုလ်တွေမပြောသင့်ဘူးအဲ့ဒီဟာတွေအကြောင်းတရားဆုံးတဲ့ကကျွန်တော်တို့နိုင်ငံတကာရဲ့အားပေးထောက်ခံမှုကကျွန်တော်တို့မှာနေခဲ့ရတယ်မမိုမင်တမ်လည်းမတူဘူးပေါ့ဆရာကြီးအဲ့ဒီအတွေ့အကြုံကိုယူပြီးတော့2021ခုနောက်ဆုံးအာဏာလည်းသိရောလူငယ်တွေကဒီကပင်မပြည်တွင်းမှာရှိတဲ့လူငယ်တွေနဲ့ဒီအာဦးရီကကိုအကိုကိုတဲ့ကိုကိုကိုအာကိုတဲ့ဟာကအလွန်မတန်ကောင်းတဲ့အဲ့ဒါကိုကျွန်တော်တို့ပြပရောက်နေတော့တိုဟုင်းတ်ပြည်ရဲ့တော်လှန်ရေးမှာခက်ဆက်ဆက်နော်တမတ်တမတ်ကြကြလုပ်တဲ့လူတွေကျွန်တော်နာမည်တို့တဲ့မှာပြောတဲ့လူမပြောဘူးနော်ဒီတဲ့မှာလည်းခုနကအဖိုက်တွေပါပါတယ်ကျွန်တော်ပုံလေးလေးပြောတော့မှာကျွန်တော်အသက်80နီးပြီနော်တော်လှန်ရေးလည်း250ဖြတ်ခဲ့ပြီအတွေ့အကြုံမှာပြောမယ်အဲ့ဒီမှာတမတ်တမတ်ကြတဲ့လူတွေကနိုင်ငံတကာအားကိုသိမ့်မကိုဘူးဆရာပုံလေးလေးပြောဝတ်တဲရရတော့ပြောဟုတ်တော့သူတောင်ဝင်ရသူလောရတာတော့ရှိတာပေါ့ဆရာ။ UN မှာဥကြုံမုံတို့လောရမှာပဲဒါကတော့သို့တော့ကျွန်တော်တို့ဘာဖြစ်လဲကျွန်တော်တို့ကကိုအားကိုကိုးမယ်ဆိုတဲ့ပြောမယ်ဆိုရင်ကိုအားကိုကိုးတဲ့မူဝါဒချတယ်ဆရာတို့လက်သိ။ဒါကြောင့်မို့လို့အီးအောက်တွေစိတ်သေးဦးတင်မကောင်းဘူး။ကရင်တောင်ဝင်ကြည့်တယ်ဆရာအားလို့လာခဲ့ကြစစ်ပညာသင်ပြီး
ကချင်တာဝန်ကြီးတယ်အားလုံးအားလုံးမြောက်ပိုင်းညီနောင်ရခိုင်တိအားလုံးတာဝန်ကြီးတယ်အပြင်တော့ကျွန်တော်နိုင်ငံတကာမှာရောက်နေတော့မြန်မာနိုင်ငံသားအားလုံးကကိုအားကိုစိုက်ထုတ်ပြီးတော့ဆရာလုပ်တာအဲ့တော့ဆရာစဉ်းစားပါတူမီနဲ့စတာအခုကျွန်တော်တို့မောင်းမြန်ခိုင်နိုင်နေအဲ့ဒါဘာလဲကိုအားကိုကိုးခဲ့တာဒါကြောင့်ကျွန်တော်တို့အားရတယ်ကျွန်တော်ခုနပြောပြီးပြီနှစ်ပေါင်း50ကျွန်တော်ရှိပြီ2020 84နဲ့ပါခဲ့ဒေါ်လာရင်းမှာကျွန်တော်နှစ်ပေါင်း50ရှိပြီအတွေ့အကြုံရသို့တော့80ကျင်နောက်ပိုင်းတော့ကျွန်တော် deeply involved ဖြစ်တာပေါ့ဗျာအဲ့အတွေ့အကြုံရကျွန်တော်တို့ခုလူငယ်တွေကျွန်တော်တို့မဟုတ်ဘူးကလေးလေးတွေ PDF လေးတွေပြတ်သားတဲ့ဆုံးဖြတ်ချက်အသက်ဆုံးတဲ့တတိအဲ့ဒါနဲ့ ERO တွေထောက်ပံ့မှုနဲ့သွားခဲ့တဲ့အခါမှာအခုကျွန်တော်ဘလော့ခီးရောက်တယ်ဆရာခုနပြောခဲ့တဲ့မြောက်ပိုင်းညီနောင်ကနေပြီးမှနော်သူတို့နိုင်အောင်တိုက်ကျွန်တော်တို့အမြဲပြောတဲ့နော်နိုင်ငံတကာအစင်တန်းမိတဲ့စစ်တပ်ကြီးကိုနိုင်အောင်မင်းတို့မတိုက်နိုင်ဘူးနော်အဲ့ဒီနိုင်ငံသမားတွေကလည်းအဲ့လိုပြောတာပဲသူတို့လိုလားတဲ့နိုင်ငံသမားပြောတာစစ်တပ်ကလည်းကို့ထင်ကြတာစီးပွားရေးသမားတွေကိုနိုင်အောင်တိုက်ဆိုမင်းအောင်နိုင်အောင်ဆရာဖျားထီးတင်တာဆက်သွားကူတဲ့လူတွေအများကြီးကျွန်တော်တို့ LED ခင်မှလာတာပဲကျွန်တော်တို့သိတာပဲနံပါတ်မပြောတဲ့လို့အဲ့ဒီကောင်တွေကအကုန်လုံးမင်းအောင်နဲ့ဖျားတယ်တော့အခုငြိမ်းနေတယ်မနိုင်ဘူးဆိုပြီးတော့မှ PDF တွေယူလို့တိုက်တာမနိုင်ဘူးဆိုပြီးသူတို့ short တော့ထားအခုခုမှပလက်လာနေပြီသူတို့အဲ့လိုပဲနိုင်ငံတကာပြည်ထောင်ကလည်းဂျန်နဲ့ကျွန်တော်ပြောဦးတယ်ထင်တယ်နိုင်ငံတကာကအမေရိကန်ပါဝင်အာဆီယံကထိုင်းတို့အကုန်လုံးအိန္ဒိယတို့တရုတ်ကတော့ပြောမယ်ကျွန်တော်ခုနကပြီကျွန်တော်စီကသူကလူကြီးလာအုပ်စုပ်နေတာသွေးစုပ်နေတာဆိုတော့အဲ့နိုင်ငံကမင်းတို့မနိုင်ဘူးဆိုပြီးစောင့်ကြည့်တာနိုင်ငံတကာမှာပံ့ပိုးတာလေအဲ့ဒါပါတယ်နော်အဲ့ဒါပေမဲ့ကျွန်တော်တို့ကကိုအားကိုကိုပြီးတိုက်လာတဲ့ခါမှာတူမီနဲ့စတာနော်ရရလက်နဲ့နဲ့စတာအခုဘာဖြစ်လာလဲကျွန်တော်တို့မှာခုနသူတို့ချင်းသားပဲတည်နိုင်တဲ့ချင်းနိုင်ငံတကာပံ့ပိုးနဲ့ကျွန်တော်တို့ PDL ဘလော့စမတ်ကြတယ်ဆရာကြီးကအင်ဂျီနဲ့တကက်ကိုစမတ်အမေရိကန်စတိုင်ပျောက်ကြအင်ဂျီနဲ့ဆရာစဉ်းစားကြည့်မောင်းမြန်နဲ့ကြည့်လိုက်ပါအခုလို့ဂုံယူတယ်ဆရာကျွန်တော်တို့တို့ကနိုင်အောင်မတိုက်နိုင်ငဲတယ်နော်ကျွန်တော်တို့ဆရာတို့လည်းပါ88ဒါကျွန်တော်တို့ကိုကျွန်တော်တို့မနိုင်ကုန်ကျွန်တော်တို့နိုင်အောင်မတိုက်နိုင်ကခုခေတ်လူငယ်တွေကစမတ်ကြတယ်နိုင်အောင်တိုက်နိုင်တယ်အခုနေတိုင်းကြောက်ရှုံးနေပြီဒါဟာခုနပြောတယ်နှစ်ချက်ပါပုံမလင်းလင်းပြောမယ်ဆရာ PDA အပလီနဲ့ ERU နော် ERU ထဲမှာကရင်ကယားချင်းနော်ကချင်းရခိုင်နော်မြောက်ပိုင်းညီနောင်တို့အကုန်လုံးရဲ့သူတို့အားနဲ့နော်ဥဆောင်မှုနဲ့လမ်းပြမှုနဲ့ကုညီမှုနဲ့တိုက်ခဲ့တာနိုင်ငံတကာကထောက်ပို့ပေါ်ဆရာရဲ့ထိုင်းမှာရှိတယ်ကမ္ဘာလုံးမှာနော်ဒါရင်းနဲ့တော့အခုကျွန်တော်တို့သိမလို့တော့ဘူးကျွန်တော်တို့ကိုယ်နိုင်ဘူးလဲကျွန်တော်တို့ဒါကလေးတွေအတွက်စားဖို့တော့ဖို့တော့ပဲလိုတော့တာဆရာပို့လင်းပြောမယ်ကျွန်တော်တို့လက်နဲ့မိစ္ဆာမလိုတော့ဘူးသူလက်နဲ့ကိုယ်လက်နဲ့ဖြစ်နေပြီကျွန်တော်တို့စတိုင်ဘလော့ပင်ပန်းညားလဲကျွန်တော်တို့သိတာပဲပြောကျင်တယ် point ကြီးခုကျွန်တော်တို့ဘက်ကအားသာနေပြီအဲ့ဒီဟာကိုကျွန်တော်တို့ညီညွတ်နဲ့ထိန်းလို့ရှိရင်ဘာဖြစ်မလဲကျွန်တော်တို့အောင်ပွဲလက်တကမ်းလိုတယ်ဒါပေမဲ့ခုနဆရာမေးတယ်ဘေးကွန်းပေါ့နော်လောလောဆယ်တော့ကျွန်တော်တို့ကဒါကြောင့်လည်းသူတို့ကကဘာမီးတော့တားကောင်ချတယ်သူတို့စစ်သားတွေမဟုတ်ဘူးဆရာကျွန်တော်တို့ပြည်သူကလေးလေးတွေပါချနေပြီမိသားအဲ့ဒါကိုကျွန်တော်ဘလို့ကြော်တယ်အဲ့ဒါကျွန်တော်စဉ်းစားအဲ့တော့ကြော်နိုင်ရင်ကျွန်တော်တို့ကမကြောက်တော့ကာလာကောင်းပါဒီဒုက္ခကိုကျွတ်လိုက်မယ်လို့မြင်တယ်။နီးလဲရှိပါတယ်ဆရာကျွန်တော်တို့နော်နီးရှိပါတယ်ဆရာ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီကိုချွေးရင်တော့ကျွန်တော်ဆက်ပြီးတော့ဘယ်လိုခေါ်မလဲ။ကိုအားကိုကိုအပြင်အလူတွေအားလုံးနိုင်တယ်လို့တူပြီးပူညီရပါဘူးအဲ့လိုပဲဒီကိုချွေးရော။ဟုတ်ကဲ့မဟုတ်ဆရာကျွန်တော်ခုနပြောပြီးပြီလေကျွန်တော်တို့၃နှစ်တည်းတည်းပထမတစ်နှစ်ကကျွန်တော်တို့အများကြီးယုံရတယ်နော်အရာတွေအားနဲ့ကလေးတွေကစိတ်ပညာသင်ရတယ်သူတို့ဟောဗောဆရာကြီးပြင်ဆင်ရတာဗောနော်ဒီတနေ့အဲ့မှာနိုင်ငံတကာမှာရောက်နေတဲ့မြန်မာနိုင်ငံသားအားလုံးကပံ့ပိုးတယ်အဲ့အားနဲ့ပြီးတော့ဒုတိယနှစ်မှာဘာဖြစ်လာလဲဆရာကြီးနော်2022မှာအချိန်တက်လာတဲ့အပြင်မြောက်ပိုင်းညီနောင်ကနော် 1027 မှာစလိုက်တဲ့ခါမှာအချိန်ကတက်သွားပြီအခုကျွန်တော်တို့ကသိမ့်မလို့တော့ဘူးကျွန်တော်တို့မလို့တော့ဘူးဆရာကျွန်တော်တို့မှအကုန်တက်နေပြီတော့သူတို့ကအလဲလဲအကွက်ကွက်ပြဲပြဲဖြစ်လို့ဒီဥပဒေနောက်ဆုံးဖုတ်ရတာဖြစ်တော့ဒီဥပဒေကိုရှောင်လိုက်ဖို့လေကလေးတွေလည်းပြောနေတာဆရာရယ်ကျွန်တော်တို့ကပြည်သူတွေအသက်အန္တရာယ်ဆုံးဆုံးတာမျိုးတော့မဖြစ်စေချင်ဘူးဆရာခနေလက်တွေ့နေတာပဲဘာလဲအုပ်ကြီးတွေလိုက်ပြီးမှသူတို့ရှင်းလင်းတယ်မသိစေချင်ပါဘူးဆရာကိုယ်နိုင်ငံသားတွေစစ်သားလည်းမသိစေချင်ပါဒါကြောင့်ကလေးလေးတွေကပြောတာမင်းတို့အလံမြူထောင်မှာစစ်သားတွေကိုနော်အလံမြူထောင်မှာအရှုံးပေးပါတောင်းဆိုနေတာပဲဆရာဒီလိုပဲအုပ်ကြီးတွေလည်းမင်းတို့ထွက်ကြပါအဲ့လိုမျိုးပဲနဲ့ဒီစောက်ကန်းနဲ့ဟလားနော်ဘာလဲဆိုသူတို့ကိုအသက်စာရှိဆိုတဲ့သခင်အားရကျွန်ဘာဝလှုပ်နေတော့ကလေးတွေကရှင်ဒါတနည်းနောက်တနည်းရှိပါလေဆရာအဲ့ဒီကလေးလေးတွေကနီးစပ်ရကိုကျွန်တော်တို့ထွက်လို့ရပါတယ်လက်လမ်းမီတဲ့လူကထိုင်းထွက်လို့လဲထိုင်းမထွက်ဘဲတော့နီးရှိပါလေဆရာရေဆရာတို့လည်းတော်လဲနေတာကျွန်တော်တို့လည်းတော်လဲမှာကျွန်တော်တို့လှုပ်ရှားနေတာသိတာပဲဆရာကြီးအဲ့ဒီနေမီတွေကိုသွားလို့ရပါတယ်ဆရာစကိုင်းသွားမလားမကွေးသွားမလားမကွေးဆိုကျွန်တော်တို့လူတွေရှိတာပဲအဲ့ဒီမှာလက်နဲ့တိုက်ဖို့မလိုပါဘူးဆရာကျွန်တော်စစ်ပြေစခန်းတွေလုတ်ပေးထားတာပဲထောက်ပို့လို့ထောက်ပို့မပုတ်ကျင်လဲစစ်ချောင်းစကမသွားနေလို့ရပါတယ်ဆီအဲ့ဒီနေရှောင်လို့ရပါတယ်ပြောကျင်တာကဆရာရယ်ကျွန်တော်တို့ပြောကျင်တဲ့ point ကအခုလောလောဆယ်မအားလှရဲ့စစ်မှုတမ်းဥပဒေကိုရှောင်မှုဆိုလို့ရှိရင်
ဒီလူငယ်လေးတွေဟာမလုပ်ရမလဲနိစ္စရာဒေတာเนาะထိုင်ထွက်မှာမဟုတ်ပါဘူးထိုင်ရောက်မှာဒုက္ခကျွန်တော်တို့ဆရာတွေထိုင်နေခဲ့တာဘယ်လောက်တော့ခဲ့ဘူးကျွန်တော်တို့ထောင်ထောင်ကြာတယ်ထိုင်เนาะဆိုတော့အဲ့လိုနီးနေမသွားဘဲနဲ့နိစ္စရာဒေတာတွေမှာသွားလို့ရပါတယ်ဆရာရေအားလုံးတိုက်ဖို့ကျွန်တော်တို့မပြောပါဘူးเนาะတိုက်ဆရာလည်းမလိုပါဘူးဆရာရေနည်းနည်းပါးပါးထောက်ပံ့တဲ့နီးနဲ့နီးမျိုးစုံနဲ့ထောက်ပံ့ရင်ကျွန်တော်တို့ဟာဒီအောင်ပွဲဟာမကြသောကာလရမယ်လောလောဆယ်ခက်ခဲလေကျွန်တော်တို့ဘာလို့သို့တော်တစ်ခုတော့ရှိတာပေါ့ဆရာရေစစ်ကြီးဖြစ်ပြီးတော့တိုင်းပြည်ကပြက်နေတဲ့အချိန်မှာတော့ကိုကတစ်ခါတစ်ခါကံသိပ်ဆိုးတဲ့လူကတော့ထိတ်တိုက်ပွားတွေ့လာမှုဖြစ်မယ်အဲ့ဒီမှာလည်းကျွန်တော်ခုနပြင်ပြလို့ဗါလေရှောင်းနေနည်းနဲ့ဝိုင်းဝန်းရှောင်းလို့ရပါလားဆရာကျွန်တော်တို့သိမပြောသေးဟိုတနေ့ကမကြည့်ပါဆရာဆက်ပြီးလို့ပြောလိုက်ဦးမယ်ကျွန်တော်တို့ခင်ရမယ်လားမသိဘူးအုပ်ကြီးတွေကလာပြီးမှစစ်သားစုဆောင်တော့နောက်ဆုတ်ဘာဖြစ်လဲဝိုင်းရိုက်ပလိုက်တယ်လေဟုတ်တယ်မလားလူညင်ညင်ဆရာရေဟိုကျွန်တော်တို့အနေနဲ့ပြောချင်ဟုတတ်ာအကခြေဟိုပါပြန်ဒီကိုချွတ်လိုက်အဲ့တော့โอเคโอเคဆိုတော့တစ်ဖက်ကလည်းရှောင်ပေါ့လေတစ်ဖက်ကလည်းဒီပြုတ်ကြတော့မှာပါဆက်ခုနပြောသလိုစစ်တပ်အရင်ကမပြုတ်ဘူးထင်တဲ့ဟာရေကိုဖြည်းဖြည်းပြုတ်လိုက်ပြီးတော့ကျွန်တော်တို့ဘယ်လိုခေါ်မလဲဆက်လို့ဆရာရှိတော့ဆက်လို့ကြပါတော့နော်ဒီလိုပဲပြောရင်လည်းကျွန်တော်ဒီကိုချွတ်ပါကျေးဇူးတင်ပါတယ်ဆရာမှန်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်